မနေ့ကရှင်ပြိုင်ကစားတဲ့ထိုင်းနီတူပွဲစဉ်28ရက်ပွဲစဉ်အဖြစ်အောက်ကောင်းမန်ရဲ့နှခေါ်ရုရှားစီးမအသင်းဟာကတ်စတန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ၏ဝေးအစား9မိနစ်မှာပဲအသင်းအတွက်ဦးဆောင်ဂိုကိုအောက်ကောင်းမန်ကခေါင်းတိုက်သွင်းယူလိုက်ပါ၏အသင်းဟောင်းဘက်ကဂိုသွင်းယူခဲ့ပေမယ့်ရက်စပက်အပြည့်ဖြင့်အောက်ကောင်းမန်ရဲ့အပြုံမှုကိုလည်းတွေ့ရပါ၏ဝေကစားချိန်32မိနစ်မှာအသင်းပေါ်ရဲ့ပေပေါ်မှုကနေအောက်ကောင်းမန်ရဲ့အပိုင်ကန်ချက်ဂိုသမကာကွယ်သွားခဲ့ပါသည်ဝေကစားချိန်44မိနစ်မှာလေအကောင်းဆောင်ရဲ့ပေပေါ်မှုအသင်းပေါ်အနေနဲ့လည်းနောက်ကျနေခဲ့ပါသည ဝေကစားချိန်မိနစ်50မှာတော့ကတ်စတန်ယူနိုက်တက်အသင်းခြေဖကိုပြန်လည်ရရှိခဲ့ပါသည်ဝေကစားချိန်69မိနစ်မှာတော့အောက်ကောင်းတန်တို့အသင်းဒုတိယဦးစားကိုထပ်မံရရှိခဲ့ပါသည်ဝေကစားချိန်85မိနစ်မှာအောက်ကောင်းမန်တို့အသင်းတတိယဦးစားကိုထပ်မံရရှိသွားခဲ့ပြီးပွဲအပြီးမှာတော့ကတ်စတန်ယူနိုက်တက်အသင်းကို3ဂိုးတကိုးဖြင့်အနိုင်ရရှိသွားခဲ့ပါသည်မနေ့ကပွဲစဉ်မှာအသီးဟောင်းဘက်ကိုကိုသွင်းခဲ့ပေမယ့် respect အဖြစ်ဖြင့်အောင်ပွဲခံမှုမပြုတ်လောက်ခဲ့တဲ့အောင်ကောင်းမန်ဆိုတဲ့အကြောင်းကိုတိစက်ပေးခြင်းဖြစ်ပါသည်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။